င်္ဂလာပါဗျမြန်မာချန်နယ်ပြိုင်ပွဲရန်နာထားတဲ့အချိန်မှာမြန်မာဘောလုံးရုံးပေါ်မှာရှိတဲ့ကစားမဟောင်းတချို့ဟာချို့သောကစားမတွေအားဆိုလို့ရှိရင်တော့သူတို့ဘဝရက်တည်ဖို့အတွက်ဘောလုံးလောကကိုစွန့်ခွာပြီးတော့တခြားသောအလုပ်ကိုင်တွေဆောင်ရွက်လျက်ရှိနေကြသလိုချို့သောကစားမဟောင်းတွေကလည်းသူတို့ကျွမ်းကျင်ရာဘောလုံးတွေပဲဆက်လက်ပြီးတော့အသက်မွေးဝမ်းကြောင်းပြုနေတာတွေ့ရပါတယ်ဒီတဲကမှမြန်မာလေရွေးစဉ်ကိုမဟောင်းကိုတရားစီသူကဆိုလို့ရှိရင်တော့နွေရာသီဘောလုံးချိန်ကန်တင်တန်းနဲ့နွေရာသီအင်္ဂလိပ်စာတင်တန်းစကားပြောတင်တန်းကိုဖွင့်လှစ်တင်ကြားပေးနေလို့သိရပါတယ်ဒီတင်တန်းကိုတော့တကုတ်စကမ်းမြို့နယ် K1 ဖူဆွေအားကစားကွင်းမှာဖွင့်လှစ်တင်ကြားပေးနေတာဖြစ်ပါတယ်ဆက်ပြီးတော့ကြည့်ရှုခန်းစားပေးပါခင်ဗျ Good afternoon မဟုတ်နော် Good afternoon တခါတည်းဆက်သွားမယ်အခုလိုကာလမျိုးမှာတော့เนาะဒီလိုတင်တန်းလေးတွေဖွင့်ပေးတာအင်္ဂလိပ်စာပါစီဖြစ်စေမပါစီဖြစ်စေပေါ့ကောင်းပါတယ်ဘောလုံးအားကစားဆိုတာ professional အဖြစ်ရက်တည်ဖို့အတွက်သူကတီးတန့်လူဒန်းစားတရက်အနေနဲ့ရှိလာတာဖြစ်တယ်အတမွေးဝမ်းကြောင်းမှုပညာတရားအနေနဲ့ရှိလာတာဖြစ်တဲ့အတွက်ဒါတွေကတော့ဆက်လုပ်နေဦးမှာပဲလူတွေစိတ်ဝင်စားနေတပြည့်လူတွေအားပေးနေတပြည့်ဆက်လုပ်ဖို့ရှိပါတယ်နောက် English ကတော့ဒီအခုလိုပေါ့နော်သူများနဲ့မတူအောင်သူ့ရဲ့ idea လေးပေါ့နော်အင်္ဂလိပ်စာလေးကိုသူထည့်ပေးခြင်းနဲ့ပေါ့ပေါ့ပါနဲ့ communication English တချို့ကစားသမားတွေဆိုရင်ဒီဘောလုံးနဲ့ပတ်သက်လို့နိုင်ငံသားနည်းပြနဲ့လက်ရွေးစင်ဖြစ်ခဲ့တော့နိုင်ငံသားနည်းပြနဲ့တွဲရင်တော့မှအများကြီးဒါဟိုနားမလည်သည့်တိုင်အောင်သူ communication အတွက်အထောက်ပံ့ဖြစ်အောင်ဟိုရည်ရွယ်ချက်လေးနဲ့သူတို့ထည့်ပေးတာဖြစ်တဲ့အတွက်ကောင်းပါတယ်ဒီအချိန်မှာဘလုံးတင်တဲ့ဘလို့ပဲဖွင့်အကိုတို့က welcome ပါအခက်ခဲကြားကနေစိန်ခေါ်မှုတွေကြားကနေဖွင့်ပေးတဲ့အတွက်အကိုတို့ကတော့ဝမ်းသာပါတယ်ဗျနော် live အော်တိုတန်နဲ့ဘလက်ချိုက်နိုင်ကြတာ live နော်အဲ့တော့ address နေရာမှာနောက်ကတစ်မျိုးရှိသေးတယ် residenceဒီကလေးတွေကအိမ်မှာနေရတာဒါတစ်နှစ်ကျော်လောက်အိမ်မှာနေကြရတာကလေးတွေကအခုတော့ဒီအင်္ဂလိပ်စာလည်းသင်မယ်ဘောလုံးသင်တန်းလည်းဖွင့်မယ်ဆိုတော့ကျွန်တော်တို့ပြန်ပွင့်လင်းတဲ့အချိန်မှာဆက်ချင်းဒါလေးလုပ်ချင်တယ်ဆိုတာကိုလုပ်ခွင့်ရတဲ့အတွက်ဒီကလေးအတွက်လည်းကောင်းတယ်နောက်ဒီထဲကနေပြီးတော့ကျွန်တော်တို့ကဟိုဘောလုံးသမားကြတော့လည်းဘောလုံးကြီးပဲကန်တဲ့ဆိုင်ညံရင်လေးမြင့်တဲ့ဘောလုံးသမားဆိုရင်ပိုကောင်းတာပေါ့အခုတော့အင်္ဂလိပ်စာလည်းသင်တယ်အင်္ဂလိပ်စာလည်းသင်နိုင်တဲ့ညံရင်မျိုးသူတို့မှာရှိတဲ့ကလေးလေးတွေကိုကျွန်တော်တင်ကြားခွင့်ရတယ်ဆိုတာတော်တော်ကောင်းပါတယ်ဒီမှာဘောလုံးမှာကြတော့လေညံရင်မြင့်တဲ့ကလေးတွေဘောလုံးမှာရှိလာလေနိုင်ငံတကာအဆင့်ကိုဟိုဘောလုံးနည်းစနစ်အသစ်တွေဘောလုံးရဲ့အဆင့်မြင့်တဲ့ဟာတွေကိုတင်ကြားရမယ်ဆိုလေညံရင်လေးကောင်းမှတင်ကြားရတာပိုကောင်းတော့ဒီထဲမှာလည်းအလားလာရှိတဲ့ကလေးတွေတွေ့ပါတယ်တစ်ချိန်မှာသူတို့ကလူငယ်လေးရွေးစဉ်နောက်လေးရွေးစဉ်ကြီးလောက်အထီကိုတက်လှမ်းနိုင်ဖို့လည်းမျှော်လင့်တာပေါ့နော်နောက်ဒီမှာလည်းဟိုဖြစ်လာနိုင်တဲ့ကလေးတွေရှိပါတယ်ဟိုဒီကွင်းဖွင့်တဲ့ဒီနေရာပေါ့နော်ယူသနာဥယျာဉ်မြို့တော်ဒီနားဆိုတာတောင်တောင်ကလေးတွေကဟိုကျမ်းမာရေးကောင်းတယ်နောက်အောက်ခြေလူဒန်းစားပေါ့နော်ဒီလိုကနေလာတဲ့ကလေးတွေဖြစ်တဲ့အခါကျတော့ဒူဘေတာပဲလည်းခံနိုင်တယ်ဟိုပင်မလည်းခံနိုင်တဲ့ကလေးမျိုးလေးတွေဖြစ်တဲ့အတွက်ဒီလိုကလေးမျိုးတွေရတယ်ပဲလေရွေးစင်ဘက်ကိုတက်လှမ်းကြတာများတယ်အဲ့ဒါလေးတော့တွေ့ရပါတယ်သူတို့ဒီမှာလိုက်နာတဲ့တင်တန်းပေါ်မှာလိုက်နာတဲ့ပုံမူတည်ပြီးသူတို့ရဲ့ရည်ချင်းလေးတွေတော့ကွဲပြားသွားမှာပေါ့နော်ကျွန်တော်တို့ကသူတို့ရဲ့ရည်ချင်းလေးတွေကိုမြင့်တင်သွားပေးဖို့ပါပဲဟောတားနေမှာမော်ကျော်ထောင်းမှာတာဒီယူဇနာဥယျာဉ်မျိုးတော်ပဲလာတက်ဖြစ်တာပါတာဒီတင်တန်းကိုတက်ရတဲ့အကြောင်းအရာတာဒီတင်တန်းမှာဘောလုံးစကေးတွေပါပို့ပြီးပိုင်မယ်ထင်လို့လာတက်ဖြစ်တာပါပြီးရင်တာဒီစစ်တောင်းမှာလည်းထွင်နေစင်းမှုပါတယ်ဒီကစစ်တောင်းကနေပြီးတော့ဒီကဆက်တရားတီသူကနေပြီးတော့တင်တန်းစာရလေးကန်လို့လာတက်ဖြစ်တာပါဒီမှာပို့ပြီးအဆင်ပြေပါတယ်ခင်ဗျရချက်ကဘောလုံးကိုပိုင်နိုင်ကစားနိုင်ဖို့ခင်ဗျပိုင်နိုင်ကစားနိုင်ဖို့ပြီးရင်တငယ်ချင်းတွေနဲ့လည်းတူတူပို့ပြီးတော့ကိုကပို့ပြီးတက်ချင်လို့ပါခင်ဗျဒီကတော့ဖွင့်တဲ့အပိုင်းပါပေါ့နော်နှစ်ပိုင်းရှိပါတယ်နံပါတ်1ချက်ကတော့ဒါအားလက်ချိန်ရနေတဲ့လူငယ်တွေကိုအကျိုးရှိတဲ့သင်တန်းလေးတစ်ခုဟိုတက်ရောက်ခွင့်ရအောင်ပေါ့နော်ဖော်ဆောင်ခြင်းတဲ့အပိုင်းလေးကနံပါတ်1ပါနံပါတ်2ကတော့ဒါကျွန်တော်ဘောလုံးအားကစားနည်းကိုစနစ်တကျသင်ကြားခွင့်ရအောင်ပေါ့နော်တက်ကြွတဲ့နည်းပြတွေရှိရရင်သင်ကြားခွင့်ရအောင်ဒီနှစ်ချက်ကိုရည်ရွယ်ပြီးတော့ဖွင့်လှစ်ခြင်းဖြစ်ပါတယ်ဗျဟုတ်အဓိကတော့ဆရာဝန်သူမို့ဆိုတာလည်းကျွန်တော်ရဲ့ဒါဘောလုံးစကစားတွေကလက်ဦးဆရာလည်းဖြစ်ပါတယ်ပြီးတော့ဒီမှာပူပေါင်းပါဝင်ပေးတဲ့စာထက်နိုင်ဝင်းတို့ကိုကြီးမင်းဝင်းတို့ဆိုတာကျွန်တော်ကိုကြီးမင်းဝင်းတို့လည်းအားသာသိပ္ပံနဲ့စီနီယာကစားသမားပြီးတော့လည်းသူတို့ကိုယ်တိုင်လည်းလက်ဦးစင်တွေကစားခဲ့တယ်ပြီးတော့တစ်ဆက်တည်းမှာပဲဆရာလည်းအခုတင် जा ရေးမှာ
ဆက်လက်ရှိနေကျွန်တော်ဆရာတို့သွားပူစားပြီးတော့ဆရာကျွန်တော်ဒီသင်တန်းလေးဖွင့်ခြင်းနဲ့သင်တန်းဖွင့်တဲ့အခါမှာလည်းပြီးပြီးရောမဖွင့်ပဲနဲ့ပေါ့နော်အဆင့်တစ်ခုမိအောင်ပေါ့နော်ကျွန်တော်ဖွင့်ခြင်းတယ်ပြီးတော့ကျွန်တော်ခဏပြောလို့ခဏတစ်ခုမှပါပြီးပါပါအင်္ဂလိပ်စာပါပူပေါင်းတယ်ဆိုတော့ကျွန်တော်ကဘောလုံးသမားအများစုပေါ့နော်ခံယူတာဘောလုံးကန်ရင်တခြားပညာရေးလစ်ဟင်းသွားတယ်ဆိုတဲ့ဟာမျိုးလေးကိုကျွန်တော်မဖြစ်စေချင်ဘူးကလေးတွေကိုလည်းကျွန်တော်ပညာရေးနဲ့အားကစားပူပေါင်းပြီးလုပ်လို့ရတယ်ကျွန်တော်ဆန္ဒကလည်းဒီတိုင်းပဲလူငယ်တွေကိုဖြစ်စေချင်တယ်ဒီအတွက်ကြောင့်ဟိုခဏပြောတင်ကြားရေးပိုင်းမှာတော့ဒါတက်ကျွမ်းတဲ့ဆရာတွေကိုအကူအညီတောင်းတယ်ဟိုခဏပြောပညာရေးနဲ့ပါပေါင်းဆက်ပြီးတော့ဒီတင်တန်းကိုပြုလုပ်လိုက်ခြင်းဖြစ်ပါတယ်ဗျအဓိကတော့တင်တန်းဖွင့်လိုက်တယ်ဆိုတာကျွန်တော်ကတင်တန်းတက်စီခြင်းလို့ဗျာဟိုခဏပြောဆိုတင်ကြားခြင်းတဲ့လူတွေဟိုဘယ်လိုပဲစီစဉ်တင်တန်းတက်တဲ့သူမပါဘူးဆိုရင်ကျွန်တော်တင်တန်းကလည်းအောင်မြင်မှာမဟုတ်လေရွေချက်တင်တန်းဖွင့်လိုက်တဲ့ရွေချက်တို့ကတင်တန်းတက်စီခြင်းနဲ့အဲ့တော့တင်တန်းကြီးကတော့ကျွန်တော်9000တက်မှတ်ထားတယ်ဒီတင်တန်းကြီးကိုမတက်နိုင်တဲ့သူတွေလည်းရှိတယ်ဟိုအခြေအနေကြောင့်ပေါ့နော်မတက်နိုင်တဲ့မိဘတွေရှိတယ်ဒါတွေကိုအားလုံးကိုလည်းကျွန်တော်ကိုယ်တိုင်ခေါ်တွေ့ပြီးတော့အားလုံးတက်ရောက်ခွင့်ရအောင်ကျွန်တော်စီစဉ်ပေးရပါတယ်အဓိကတော့ကျွန်တော်ဆက်လက်ပြီးတော့ပေါ့နော်ဒီကွင်းထဲမှာဒီနေရာနဲ့ဖြစ်နေတဲ့အတွက်တင်တန်းဒီဟာပထမဆုံးစလို့ပြန်လုပ်ဖြစ်တာပေါ့နော်ပြန်လုပ်တာဖြစ်နေတယ်ဆိုနောက်ပိုင်းလဲဒီရန်ကုန်အတိုင်းအတာနဲ့ပေါ့နော်လူငယ်တွေဘောလုံးစိတ်ဝင်စားတဲ့လူငယ်တွေတက်ရောက်ခွင့်ရအောင်အားလက်ချင်းရပြီးတော့ဘောလုံးစိတ်ဝင်စားတဲ့လူငယ်တွေတက်ရောက်ခွင့်ရအောင်ကျွန်တော်ဆက်လက်ပြီးတော့စီစဉ်သွားမှာပါဗျနောက်ဆုံးနေ့တော့ကျွန်တော်ကတော့ခဏပြောတရားစီသူဖြစ်ခဲ့တာဆိုတော့ဘောလုံးကြောင့်ဖြစ်ခဲ့တာလေကျွန်တော်ကစားနေတဲ့အချိန်မှာရောနားတဲ့အချိန်မှာရောကျွန်တော်မှရည်ရွယ်ချက်ရှိပါတယ်အထူးသဖြင့်တော့ကစားနေတဲ့အချိန်နဲ့နားမဲ့အချိန်ပိုင်းရောက်လာတဲ့ခါမှာကျွန်တော်ကဒီဘောလုံးကိုတက်ကျွမ်းလာကိုတစ်သက်လုံးလည်းဒီဟာပဲလုပ်ခဲ့တာဆိုတော့တက်ကျွမ်းတဲ့အရာကိုကျွန်တော်လူငယ်မျိုးဆက်တွေကိုမျှဝေခြင်းနဲ့အဲ့အတွက်ပဲကျွန်တော်လည်းဘောလုံးကွင်းလေးလည်းတီထောင်ပြစ်တယ်ပြီးတော့တစ်ဆက်တည်းမှာပဲကျွန်တော်အချိန်ရနေတဲ့ဘိုင်းမှာကျွန်တော်လူငယ်တွေအတွက်အကျိုးရှိတယ်မဲ့သင်တန်းတွေဆက်လက်ပြီးတော့ဖွင့်လှစ်သွားဖို့ရှိပါတယ်ဗျ